မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဖေဖော်ဝါရီလ17ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုတော့ည9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ20မီတာ 73.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ဒီမှာဒီနေ့သတင်းတွေထဲမှာတော့ငကားနဲ့အတွင်းစစ်အာဏာရှင်ကိုအမြင့်ဖြုတ်နိုင်မယ်လို့ယုံကြည်တယ်လို့မြောက်ပိုင်းညီနောင်မဟာမိတ်သုံးဖွဲ့ကထုတ်ပြန်ပါတယ်။ခရီနီတော်လိုင်းရေးတပ်ဖွဲ့တွေကခရီနီနယ်တဲကမြို့သုံးမြို့ကိုထိန်းချုပ်ထားနိုင်ပြီလို့ပြောလိုက်ပါတယ်။သတင်းလွှာတွေထဲမှာတော့ချင်းပြည်နယ်မတူပီမြို့မှာစစ်ကောင်စီရဲ့စစ်ကြောင်းကရိတ်ခါဆူတာမိရှူတာတွေကြောင့်ပြည်သူတွေဘလို့မျိုးအခက်တုံနေကြပါသလဲ။စာတင်ကြောင်းဘုံကျဲခံခဲ့ရလို့ကလေးတွေအပါဝင်တိစုံမှုတွေကိုခရီနီလူခွင့်ရင်ဖွဲ့တွေကဘလို့အေးအေးယူသွားမှလဲဆိုတာနဲ့မွန်ပြည်နယ်စိုက်ထူအကျဉ်းထောင်မှာဆန္ဒပြတဲ့အကျဉ်းသား20ကျော်ထပ်မံတိုက်ပိတ်ခံလိုက်ရတဲ့အကြောင်းသတင်းပေးပို့ချက်တွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါရှင်တရုတ်လူမျိုးတွေရဲ့ငကနစ်အဖြစ်မြန်မာလူထုတရက်လုံးရဲ့စံတဖြစ်တဲ့စစ်အာဏာရှင်စနစ်အမြင့်ဖြတ်ရေးကိစ္စပြီးမြောက်နိုင်လိမ့်မယ်လို့ယုံကြည်ကြောင်းညီနောင်မဟာမိတ်သုံးဖွဲ့ကအသိပေးထုတ်ပြန်ပါတယ်ညီနောင်မဟာမိတ်သုံးဖွဲ့အနေနဲ့တရုတ်မြန်မာနယ်စပ်တလျှောက်မှာတရုတ်နှစ်တစ်ကူကာလကိုစိတ်ချလုံခြုံစွာနဲ့ကြော်ဖြတ်နိုင်ရဲ့အတွက်သဏ္ဍာန်မထွက်အောင်အထူးကြိုပြုနေတယ်လို့လည်းပြောထားပါတယ်ဒီနှစ်2024ခုဖေဖော်ဝါရီလ9ရက်နေ့ကနေ19ရက်နေ့အထိတရုတ်နှစ်တစ်ကူပွဲတော်အထူးကာလလို့ပြည်မကြီးတရုတ်အပါဝင်ကပါတဝမ်းလုံးကတရုတ်မျိုးနွယ်စုတွေကမှတ်ယူထားပါတယ်စီရဲ့ကဲခတ်တူကတော့အခုနှစ်တရုတ်နှစ်တစ်ကူအပြင်းညီနောင်သုံးဖက်ဖက်ကရှမ်းပြည်မြောက်ပိုင်းမှာစီရဲတွေပြန်ပြီးမလုလာနိုင်ရင်စစ်အာဏာရှင်အပြစ်သက်ချေမှုန်းရေးမဖြစ်နိုင်ဘူးလို့လည်းသုံးတပ်ပါတယ်ခရီနီပြည်နယ်အတွင်းကမြို့သုံးမြို့ကို7/7စစ်ဆင်ရေးအတွင်းအလုံးစုံထိန်းချုပ်ထားနိုင်ပြီဖြစ်တယ်လို့ခရီနီမျိုးသားများကာကွယ်ရေးတပ် KNDF ကပြောပါတယ်တော်လန်ရေးတပ်တွေဘက်ကမဲဆက်မြို့ဖဲခုံမြို့နယ်ရွှေပြောင်းအလုပ်သမားတွေအများဆုံးရှိနေတဲ့မော်ချီဒေသတွေကိုအလုံးစုံထိန်းချုပ်ထားတာဖြစ်တယ်လို့တန်လွင်ထိုင်းကပြောပါတယ်မြန်မာနိုင်ငံရဲ့ခဲတပ်ထုထွက်ရှိရာဒေသဖြစ်တယ်လို့ရွှေပြောင်းအလုပ်သမားထူထပ်တဲ့မော်ချီဒေတာကိုတော်လန်ရေးတပ်ဖွဲ့တွေကပြီးခဲ့တဲ့ဇန်နဝါရီလ26ရက်နေ့ညပိုင်းမှာသိမ်းပိုက်နိုင်ခဲ့တာပဲဖြစ်ပါတယ်မျိုးတွေကိုထိန်းချုပ်ထားနိုင်ပေမဲ့ဒေတာကန်တွေနေရက်ကိုပြန်မဲ့ကိစ္စကိုတော့တော်လန်ရေးတပ်ဖွဲ့တွေကတားမြစ်ထားပြီးစစ်ကောင်စီဘက်ကအချိန်မရွေးလေကြောင်းကနေတိုက်ခိုက်နိုင်တယ်လို့လက်နက်ကြီးတွေနဲ့လည်းပစ်ခတ်နေတာကြောင့်အုပ်ချုပ်ရေးရန်နေရာတွေမြို့ပေါ်မှာလဲပတ်နိုင်ဖို့ခက်ခဲနေသေးတာဖြစ်ပါတယ်လက်ရှိအချိန်မှာတော့တော်လန်ရေးတပ်ဖွဲ့တွေဟာတိုက်ပွဲတွေပြင်းထန်နေတဲ့ရှားရောမျိုးကိုသိမ်းပိုက်နိုင်ဖို့စခန်းတစ်ခုပဲကျန်တော့တယ်လို့ KNDF တာဝန်ရှိသူတယောက်ကပြောပါတယ်ရာဒီမြဝကျွန်းပေါ်နဲ့မြဝန်းလွန်ပြင်တစ်ခုလုံးစစ်အာဏာရှင်ကိုတော်လန်တိုက်ခိုက်ဖို့အတွက်တော်လန်ရေးအင်အားစု6ဖွဲ့ပါဝင်တဲ့ပြည်သူ့ညွရဲတပ်ဦးကိုဖွဲ့စည်းလိုက်ပါတယ်ဖေဖော်ဝါရီ10ရက်နေ့မနေ့ကပဲ People United Front ဆိုတဲ့အမည်နဲ့ဖွဲ့စည်းခဲ့တာပါတော်လန်ရေးကာလ3နှစ်ပြည့်လာတာနဲ့အများစစ်အာဏာရှင်ကိုစန့်ကျင်တဲ့လူမျိုးစုအလုံးပါဝင်တဲ့ညွရဲတပ်ပေါင်းစုကြီးပေါ်ပေါက်ဖို့လိုအပ်လာတယ်လို့ပြည်သူညီညွတ်ရေးတပ်ဦးဖွဲ့စည်းရတဲ့အကြောင်းကိုပြည်သူညီညွတ်ရေးတပ်ဦးရဲ့ပြောရေးဆိုခွင့်ရှိသူကိုယောင်နေက KNG ကိုပြောပါတယ်တပြင်ပုံရံသူဖြစ်တဲ့စစ်အာဏာရှင်ကိုတော်လှန်ဖို့ပြည်ဖွဲ့စည်းနဲ့မဆိုလက်တွဲပူးပေါင်းပြီးစစ်အာဏာရှင်စနစ်စစ်သုံးစစ်အပီးတိုင်ဖျက်ဆီးရေးလူမျိုးပေါင်းစုံလူထုတရက်လုံးလုံးဝလွတ်မြောက်ရေးနဲ့တော်လှန်ရေးအဖွဲ့အားလုံးသွေးစည်းညီရေးအတွက်လှုပ်ဆောင်သွားမယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရခိုင်တပ်တော် AA ကတိမ့်ပိုက်ထားတဲ့မင်းပြားမြို့ကိုစစ်ကောင်စီကရေတပ်လေတပ်တွေတုံးပြီးပြန်လည်တိုက်ခိုက်လာနေလို့ကြားရှိပြင်းရွာအနီးမှာတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားနေပါတယ်။တိုက်ပွဲကမင်းညကနေဒီကနေ့မနက်7နာရီလောက်အထိပြင်းပြင်းထန်ထန်ဖြစ်ပွားနေပြီးစစ်ကောင်စီရဲ့စစ်ရေးရင်6စီးတဲကဒစီးကိုရခိုင်တပ်တော်ကတိုက်ခိုက်ခဲ့လို့မိလောင်သွားပြီလို့ကြားရှိပြင်းဒေသခံတွေကနရင်ဂျရာကိုပြောပါတယ်။မင်းပြားမြို့မှာရှိတဲ့တရင်တုံရင်စလုံးကိုရခိုင်တပ်တော်ကအပီးသက်သိမ့်ပိုက်ထားပြနောက်စစ်ကောင်စီကရေတပ်လေတပ်တွေနဲ့ပြန်လည်တိုက်ခိုက်လာတာဖြစ်ပါတယ်ရခိုင်တပ်တော်ကမင်းပြားမြို့ကိုဖေဖော်ဝါရီလ6ရက်နေ့တုန်းကအလုံးစုံထိန်းချုပ်ထားတာဖြစ်ပြီးမနေ့ကရေချောင်းလေချောင်းနဲ့စစ်ကောင်စီဘက်ကပြန်လည်တိုက်ခိုက်လာတာဖြစ်ပါတယ်
နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါချင်းပြည်နယ်မတူပီမြို့အခြေဆိုင်စစ်ကောင်စီတပ်ရင်းကနေအင်အားအလုံးရင်းနဲ့စစ်ကြောင်းထိုးပြီးရိခာစုမိရှုမှုတွေကြောင့်ရွာ၅ရွာကဒေသခံပြည်သူ1200ဝန်းကျင်လောက်ဟာစစ်ပေးရှောင်နေရပြီးစေဝါနဲ့စားနဲ့ရိခာတွေအရေးပေါ်လိုအပ်နေကြပါတယ်အပြည့်အစုံကိုတော့ခနုတုံသတင်းဌာနက Slide Vox Cop ကသတင်းပေးပို့ထားပါတယ်မတူပီမျိုးနယ်တဲကချင်းပြန်ကျေးရွာတွေအပါအဝင်ကျေးရွာ၅ရွာကဒေသခံပြည်သူ1200ခန့်ဟာနီးစပ်ရာတောတောင်တွေထဲစစ်ပေးချောင်းနေရတာဒီကနေ့နဲ့ဆိုရင်10ရက်ရှိပါပြီစစ်ချောင်းအများစုဟာအဝတ်တထည်ကိုတစ်ခုနဲ့စစ်ပေးချောင်းပြေးခဲ့ရတယ်လို့မတူပီမျိုးနယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့တာဝန်ရှိသူကပြောပါတယ်ဒါအဓိကတော့စီရေးဘက်မှာစီရေးတင်းမှမရှိတော့သူတို့ပြည်သူတွေကဒီလိုပဲပုံမှန်သွားလာနေဆိုင်တဲ့ချိန်ဆိုတော့သူတို့ပြင်ဆင်မှုပိုင်းတွေမရှိဘူးပြောရမှာပေါ့ဒီစားနေရစီရေခါပန်းတွေတို့အဲဒီစပွိုက်တင်းနေမှာစစ်ပေါင်းထူလာတော့သူမှအဲအဝတ်တခုကိုခုနဲ့အဲ့လိုပဲအကုန်လုံးကပြင်ချရတော့လေဒါလည်းစတော့သူစားနေခါပန်းရဲ့စပွတ်ကစပေးချောင်းတွေထဲမှာတကြည်ရွယ်အိုနဲ့ကလေးသူငယ်အများအပြားလဲပါဝင်နေပြီးဤအတွက်အတိအကျစည်းရင်ကိုမကောက်ယူနိုင်သေးတယ်လို့သူတို့အတွက်အကူအညီနဲ့အထောက်ပံ့တွေလဲလိုအပ်နေပါတယ်စပေးချောင်းတွေဟာယာယီတဲ့တာလီဘန်အမိုးကာတွေနဲ့တောတောင်တွေနဲ့လုံခြုံမဲ့နေရာတွေမှာစပေးချောင်းနေရပါတယ်မတူပီပလဝလမ်းပေါ်မှာယာယီတက်ဆွဲထားတဲ့ခါလာယ304တက်ရင်ကအင်အား200ခန့်ဟာဖေဖော်ဝါရီလဆက်မှာမတူပီမင်းတက်လမ်းကြောင်းအတိုင်းချင်းပြန့်ရွာတွေအထိစစ်ကြောင်းထိုးလာခဲ့တယ်လို့စီဒီအမ်မတူပီပြောရေးစုခွင့်ရှိသူကိုနိုင်ကျွန်းကပြောပါတယ်ချင်းပြန့်ခရွာအနီးမှာစစ်ကောင်စီစစ်ကြောင်းကိုပဒေတာမိုင်းနဲ့တိုက်ခတ်ခဲ့ရမှာဘိုးကြီးတဦးကရှင်းနှစ်ဖက်ပြတ်သွားပြီးအခြားစစ်သားတဦးမှာရှင်းတစ်ဖက်ပြတ်သွားခဲ့ပါတယ်နောက်တဦးမှာလည်းမျက်လုံးထိခိုက်ဒဏ်ရာတွေရရှိခဲ့တယ်လို့စုစုပေါင်းစစ်ကောင်စီတပ်ဖွဲ့ဝင်6ဦးဒဏ်ရာပြင်းထန်တွေရရှိခဲ့တယ်လို့ဆိုပါတယ်အထိနာတဲ့စစ်ကောင်စီစစ်ကြောင်းဟာနောက်တည့်ရက်မှာချင်းပြန့်ခရွာကိုမိတင်ချိုးခဲ့ရာအင်ချီ80နီးပါးရှိတဲ့ကျေးရွာကရတနေအိမ်40နီးပါးစပက်ကြီးတလုံးနဲ့စားကြီးတပ်တခုတို့မိချိုးဖြစ်စီခံခဲ့ရပါတယ်ဗျူဟာမှုအခြေဆိုင်တဲ့မတူပီမျိုးနယ်မှာစစ်ကောင်စီအခြေဆိုင်စစ်စခန်း3ခုအထိရှိနေပြီးလက်ရှိမှာစစ်ကောင်စီကစစ်အင်အားတွေတိုးမြင့်ပြင်ဆင်ထားတဲ့အတွက်အင်အား900ကနေ1000ကြားရှိနေပါတယ်ဒီလိုစစ်အင်အားတွေတိုးမြင့်ပြင်ဆင်ထားတဲ့မတူပီကတရင်တွေဟာရိခါတွေပြတ်နေတဲ့အတွက်ကျေးရွာတွေပစ်ဆင်းပြီးဆန်းကျဲဝက်စားတဲ့အိမ်မေးတိရစ္ဆာန်တွေကိုတပ်ဖြတ်ယူဆောင်ကစစ်ခန်းတွေထဲပြန်ဆုတ်သွားတယ်လို့ CDM မတူပီပြောရေးဆိုခွင့်ရှိသူကိုနိုင်ကျွန်းကပြောပါတယ်သူတို့ဒီကြောင်းဆိုးတဲ့ဟာကအကြောင်းရင်းတော့မရှိဘူးသူတို့ကိုယ်တိုင်ပြောတဲ့ပြောကြချက်အရတော့ချန်ပီယံတစ်ကိုသူတို့သွားခိုင်းနေဆိုတဲ့ဟာကအဲ့မှာဒီသွားခိုင်းတာကသာအကြောင်းပါရွေးချယ်လင်းမှာကျွန်တော်တို့လည်းမသိဘူးကျွန်တော်တို့ဘုံဖတ်တာတော့စပစတရားတော့ဒီမှာကကျွန်တော်လေးညာသွားတော့ဒီကဒီကရတဲ့ထောင်ချမ်းမှာဖြစ်နေလို့သူတို့မှာစားချရာတွေရှိတော့လေစားချရာတွေမရှိရိတ်ခါနဲ့ပြက်ပြီးဆိုတော့ဘုံတော့မရှိတဲ့ခါကျတော့အဲ့လိုမျိုးရွာတွေကိုလိုက်သွားပြီးမှပို့ဖို့ပါပဲဖြစ်မှာသွားဒီကတော့ခုလေဆန်ကြီးကရှိတဲ့ဆန်ကြီးအကုန်လုံးကမှပြီးမှသူတို့ပြန်ဖြည့်သွားတယ်လေကြောချင်တာဒီရွေးချက်ကတော့တတ်တာမရှိဘူးအဲ့ဒီပို့ဖို့တတ်တဲ့ဖြစ်ပါလိမ့်မယ်ဟုတ်ကဲ့စင်အင်းအားတိုးမြင့်ထားတဲ့မတူပီစစ်ခန်းတွေမှာရိတ်ခါလုံလောက်မှုမရှိတဲ့အခြေအနေတွေကြောင့်တခြားနေဆက်ရာကျေးရွာတွေကိုလည်းရှင်းပြန်ရွာတွေပဲလို့ပဲဆက်လက်လှုပ်ဆောင်လာနိုင်လို့ဒေတာကန်ပြည်သူတွေသတိနဲ့နေထိုင်ကြဖို့ရှင်းကောက်ွေးတပ်ဖွဲ့တွေကတတိပေးထားပါတယ်လေကြောင်းတိုက်ခိုက်မှုကြောင့်သေဆုံးသွားတဲ့ကလေးငယ်တွေနဲ့အရက်သားတွေအတွက်စစ်ကောင်စီမှတာဝန်ရှိတာဖြစ်ပြီးတရားမျှတမှုရရှိအောင်လှုံ့ဆော်သွားမယ်လို့ဂရီနီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC တာဝန်ရှိသူတွေကပြောဆိုလိုက်ပါတယ်ဒီကြောင်းကိုတော့ကျွန်မအမီရနေပဲဆက်ပြီးတော့ပြောပြသွားပါမယ်ရှင်ဂရီနီပြည်ဒီမော့ဆိုမြို့နယ်အနောက်ဘက်ခြမ်းမှာရှိတဲ့ဒေါ်စီအီရွာနဲ့လွိုင်နန်းဖရွာမှာရှိတဲ့စာတင်ကျောင်းတွေကိုစစ်ကောင်စီကဇန်နဝါရီလ5ရက်နေ့မှာလေကျောင်းကနေလာရောက်ဘုံကျဲခဲ့ပါတယ်ဒီလေကျောင်းဘုံကျဲမှုထဲမှာတော့ကျောင်းသား4ယောက်အပါအဝင်စုစုပေါင်း5ယောက်သေဆုံးပြီး21ယောက်ဒဏ်ရာရရှိခဲ့ပါတယ်ဒီဖြစ်စဉ်ကစစ်ကောင်စီမှတာဝန်ရှိတာဖြစ်ပြီးဆက်ဆုပ်ရွံ့ရှာပွဲလုပ်ရဖြစ်တယ်လို့ IEC အထွေထွေအတွင်းရင်းမှူးခုပလူးရယ်ကပြောပါတယ်ဒီတရားမဝင်အာဏာသိမ်းစစ်တပ်ကပဲဒါဒီတိုက်ခိုက်မှုကလုံးလုံးတောင်မှရှိတယ်ပေါ့နော်ပြီးရင်တော့ဒီမဆိုင်တဲ့အဖြစ်နဲ့အရသာပြည်သူတွေကိုပြင်းထန်ထားတိုက်ခိုက်တာဒါက
ည်းဆက်စုပ်ရင်ရှာဖွယ်လို့ပေါ့အမျိုးသားညီညွတ်ရေးအစိုးရ NUG ကလည်းစစ်ကောင်စီကကလေးတငယ်တွေကိုတရားမဲ့တပ်ဖြတ်နေတာနဲ့ပတ်သက်ပြီးပြင်းထန်စွာရှုံချကြောင်းဒီလုံရက်အတွက်အဓိကတာဝန်အရှိဆုံးဖြစ်တဲ့စစ်ကောင်ဆောင်ကိုပါဝင်ချုံရရာကဘုရားကကြောင်ပေါင်းနဲ့ပတ်သက်ခဲ့တဲ့သူတွေအားပေးအားမြောက်လုပ်တဲ့သူတွေအားလုံးမှာတာဝန်ရှိတယ်လို့ဖေဖော်ဝါရီလ6ရက်နေ့ကထုတ်ပြန်ပါတယ်ဒီလုံရက်အတွက်အမိတ်ပေးသူအစင်စစ်မှာလည်းတာဝန်ရှိတယ်လို့စီဒီအမ်ဘူကြီးဖြိုးပြေကပြောပါတယ်အာဒါတော့ဟောပေါ့ဒီပင်ကွန်မန်ဒါတွေပေါ့ဒီပင်ကွန်မန်ဒါတွေနဲ့အရာတိုင်းမှုတွေဒီဝါမှုတွေတမမှုတွေကအမိန်ပေးရတာပေါ့အမိန်ပေးတော့အမိန်ပေးပြီးမှအဲ့မှာဟိုလေတက်ကပဲဘိုင်လော့ပဲလေတလူပဲနေရာကိုသွားကျင်းမယ်ဆိုတော့သူကပြန်ပြီးတော့အမိန်ဖြန့်ခွဲရတာပေါ့စစ်ကောင်စီရဲ့အခုလောက်ရကလူနည်းစုတွေအပေါ်မှာလူမျိုးတုံးတက်ဖြတ်မှုလူသားမျိုးနွယ်တွေကိုဆန့်ကျင်တဲ့ရာဇဝတ်မှုနဲ့နိုင်ငံတကာလူသားချင်းစာနာထောက်ထားမှုဆန်ရဥပဒေတွေကိုချိုးဖောက်မှုမြောက်တယ်လို့ဖေဖော်ဝါရီလ5ရက်နေ့ IEC ရဲ့ထုတ်ပြန်ချက်ထဲမှာရေးသားဖော်ပြထားပါတယ်။ဒါကြောင့် IEC အနေနဲ့တေဆုံးတံရရသွားတဲ့စစ်ပေးဆောင်ပြည်သူတွေကလေးတငယ်တွေအတွက်တရားမျှတမှုရရှိဖို့နဲ့တရားခံစစ်ကောင်စီကိုအရေးယူဆောင်ရွက်မှုတွေလုပ်နိုင်ဖို့အထောက်အကူပြုနိုင်တဲ့သက်သေအထောက်အထားအချက်လက်တွေကိုတေချာမှတ်တန်းတင်ထားတယ်လို့ဆိုပါတယ်ဒီမှတ်တမ်းတင်ထားတဲ့အထောက်အထားတွေကိုတော့ပြည်내အဆင့်တနိုင်ငံလုံးအဆင့်နိုင်ငံတကာအဆင့်အဆင့်တစ်ခုချင်းစီတိုင်းမှာအရေးယူဆောင်ရွက်နိုင်ဖို့သက်ဆိုင်ရာအရပ်ဘက်အဖွဲ့အစည်းတွေတော်လန်ရေးတပ်ပေါင်းစုအစိုးရတို့အပြင်တရားမျှတမှုဖော်ဆောင်ရမှာထဲထဲဝင်ဝင်လုပ်နေကြတဲ့အင်အားစုတွေနဲ့အသေးစိတ်ညှိနှိုင်းဆောင်ရွက်သွားမယ်လို့ခုပလူရယ်ကပြောပါရယ်အမျိုးသားညီညွတ်ရေးအစိုးရ NUG ကလည်းပြည်တွင်းမှာရှိတဲ့တရားရုံးတွေမှာတင်မကနိုင်ငံတကာမှာရှိတဲ့တရားရုံးတွေမှာပါတရားဆွဲဆိုပြီးထိခိုက်နစ်နာကြတဲ့သူတွေအားလုံးအတွက်တရားမျှတမှုပြန်လည်ရယူနိုင်ရေးတော်လန်ရေးအင်အားစုတွေနဲ့ပူးပေါင်းလှုပ်ဆောင်သွားမယ်လို့ထုတ်ပြန်ကြေညာထားပါရယ်ရှင်မုံပြင်းနယ်ကြိုက်မရောပဟုအကျဉ်းထောင်မှာအစာငတ်ခံဆန္ဒပြနေတဲ့နိုင်ငံရေးအကျဉ်းသား23ယောက်ထပ်မံတိုက်ပိတ်ခံလိုက်ရပြီး6ယောက်ကတော့အရေးပေါ်စေယုံတင်ထားရတယ်လို့အကျဉ်းထောင်နဲ့နှိဆက်သူတွေကတန်လွင်ထိုင်းကိုပြောပါရယ်အသေးစိတ်အခြေအနေတွေကိုတော့အိမီဆန်ကစူးစီးထားပါရယ်အစာငတ်ခံဆန္ဒပြတောင်းဆိုနေတဲ့နိုင်ငံရေးအကျဉ်းသားတွေက23ဦးကိုဒီနေ့ဖေဖော်ဝါရီလ10ရက်နေ့မှာစစ်ကောင်စီထောင်အာဏာပိုင်တွေကထပ်မံတိုက်ပိတ်ခဲ့တာဖြစ်ပါတယ်။နေရတယ်မသိနေလို့ပြန်မမီဒီယာမှာပွားဝါတဲ့ကကြောတော့ဘာလို့လဲဆိုတော့ဟိုစိုက်ကူသုံးပြီးတော့မီဒီယာကိုပြည်လေပြီးဆိုတော့သူကတရင်ထုတ်လိုက်တာမပြည်လေဘူး။နောက်တော့ဒီနေ့နဲ့2ယောက်တော့ကတ်ကိုပါလို့23ယောက်ပြောတယ်။25ယောက်တိုက်ပိတ်တာ။အစံငတ်ခံဆန္ဒပြနေတဲ့နိုင်ငံကြီးကျင်းသားတွေထဲမှာ6ဦးဟာအာဟာရပြတ်သွားတဲ့အတွက်တောင်တွင်းဆေးရုံမှာအရေးပေါ်ဆေးကုသမှုခံယူနေရပြီးအသက်အန္တရာယ်ဆိုရင်နေရတဲ့အခြေအနေမှာရှိနေတယ်လို့သိရပါတယ်။ကြိုင်မျိုးထံကိုစစ်ကောင်စီပူးပေါင်းခွဲတွေကပြီးခဲ့တဲ့ဇန်နဝါရီလ28ရက်နေ့ကအင်အားလုံးရင်းနဲ့ဒုရှာဖွေစစ်ဆေးမှုတွေပြုလုပ်ပြီးနောက်နိုင်ငံရေးကျင်းသား2ဦးထံကနေဖုံးတွေးရှိတဲ့ဆိုကဖေဖော်ဝါရီလ4ရက်နေ့မှာဖမ်းဆီးရိုက်နှက်ပြီးတိုက်ပိတ်ခဲ့တာပါ။တပ်တည်မခိုင်လုံပဲနိုင်ငံရေးကျင်းသား2ဦးဖမ်းဆီးရိုက်နှက်တိုက်ပိတ်ခံရမှုပေါ်ဖေဖော်ဝါရီလ6ရက်နေ့ကစတင်ပြီးနိုင်ငံရေးကျင်းသား50နီးပါးကအစာငတ်ခံဆန္ဒပြတောင်းဆိုခဲ့ပါတယ်။အစာငတ်ခံဆန္ဒပြနေတဲ့နိုင်ငံကြီးကျင်းသားတွေဟာရေတမျိုးသာတုံတုံပြီးဆက်လက်တောင်းဆိုနေကြကြအာဟာရပြက်လက်မှုတွေဖြစ်ပေါ်နေပြီးကျန်းမာရေးစိုးရိမ်နေရပြီလို့စုံစမ်းသိရှိရပါတယ်။နိုင်ငံကြီးကျင်းသားတွေဟာတိုက်ပိတ်ခံထားရတဲ့နိုင်ငံကြီးကျင်းသားနှစ်ဦးကိုနေ့စဉ်ကျန်းမာရေးစစ်ဆေးပေးဖို့အကျဉ်းတိုင်းမဟုတ်တဲ့အခြားသင့်ညော်တဲ့နေရာကိုအမြန်ဆုံးပြောင်းရွှေ့ပေးဖို့အကျဉ်းသားကျင်းသူတွေကိုခေါ်ယူမေးမြန်းတဲ့အခါမှာထောင်ပွင့်ချိန်မှသာလှုပ်ဆောင်ဖို့ပါဝင်အချက်သုံးချက်တောင်းဆိုထားပါတယ်။ထောင်အာဏာပိုင်တွေကတော့အစာငတ်ခံဆန္ဒပြနေတဲ့နိုင်ငံကြီးကျင်းသားတွေတောင်းဆိုထားတဲ့အချက်သုံးချက်ကိုလက်ရှိချိန်ထိလက်ရောပေးတာမရှိသေးသလိုထောင်တွင်းမှာလည်းဝန်ထမ်းတွေကစစ်ဆေးမှုတွေတိုးမြင့်လှုပ်ဆောင်နေတယ်လို့အချင်းတိုင်တွေနီးစပ်သူတွေရဲ့ပြောပြချက်အရသိရပါတယ်။စစ်ကောင်စီကကြိမ်မျိုးထောင်မှာအစာငတ်ခံဆန္ဒပြတဲ့ဖြစ်စဉ်မရှိကြောင်းနဲ့ဖုံးတွေးရှိခဲ့တဲ့ဆိုတဲ့နိုင်ငံကြီးကျင်းသားနှစ်ဦးကိုလည်းတိုက်ပိတ်တာမဟုတ်ပဲဥပဒေနဲ့အညီတိကျခွဲထားခြင်းဖြစ်တယ်လို့ဖေဖော်ဝါရီလ10ရက်နေ့ထုတ်ဝါဒပြန်သတင်းစာမှာဖော်ပြပါတယ်။မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံကြီးကျင်းသားများကွန်ရက် PPNM ကတော့မြန်မာနိုင်ငံတွင်းရှိကျင်းဆောင်တွေဟာနိုင်ငံကြီးကျင်းသားတွေပေါ့ဒုတပွင့်လို့ဖြစ်လာတယ်လို့အခုနှစ်ဆန်းပိုင်းမှာတို့ပြောထားပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15 မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်